ဝင်နေမရှိရမယ်ဆိုရင်ဝေရန်ထက်ဇာနင်သွေးအနေတော့မိကိုနိုင်ဖယ်ဒီဝန်ချန်ကလပြတော့ကဲဖနမကြီးလုံးမယ်ဖနမကြီးဇာနင်သွေးနဲ့ဝင်ဖယ်ဒီဝန်ချန်ဝေရန်ထက်နဲ့မိကိုနိုင်ယခုထုတ်လင်းပြသနေသောအစီအစဉ်ကိုယူပတ်မှကူညီပံ့ပိုးပေးထားပါရယ်ကဲလူလေးတို့ပထမချစ်ပြဖို့စက္ကန့်30ပြည့်စွဲစင်ပြန်မှာဖြစ်ပါရယ်အသိပြင်ချစ်ပြစင်နေကြိုးစားရလွတ်မယ ပထမချီမှာချန်ရှိတဲ့စက္ကန့်30ကိုဖြည့်စွက်ထိုးခြင်းဖြစ်ပါကြောင်ယွာသာဆောင်းလာရာဒီနဲ့အခန့်ထားဆောင်းလာရာဒီမောင်တော်ပါစေယူလီပန်မြော်ရင်ဆောင်းလာရာဒီမောင်တော်ပါစေယူလီပန်မြော်ရင်ချဲလို့ပြင်ခွခွတုံးဆောင်းကျုံလို့မတွေ့ပြီချဲလို့ပြင်ခွခွတုံးဆောင်းကျုံလို့မတွေ့ပြီဆောင်းကျုံလို့ချင်း
ဆင်းနေပေးမယ်那奇妙都厉害去心里边都厉害去了没都厉害去了没走走走ကျေ10မိနစ်နဲ့12စက္ကန့်အရောက်မှာပဲကျွန်တော်တို့အရှုပ်ပေးသွားခြင်းဖြစ်ပါတယ်ဒုတိယကျေ10မိနစ်နဲ့12စက္ကန့်မှာအရှုပ်ပေးသွားခြင်းဖြစ်ပါတယ်ခင်ဗျာပွဲကြီးပြည့်စုံမှာခင်ဗျာအခုသုံးကြီးစာချုပ်ပွဲရှင်ပြန်ကစားကြတဲ့ဝေယံထက်ဇန်နင်သွေးအနင်တောက်နဲ့မင်းကိုနိုင်ဝန်ချင်းကလပ်ပြတော့ဒီပွဲစဉ်မှာကျွန်တော်တို့မင်းကိုနိုင်အလဲချိုးပြင်းအနိုင်ဖြစ်ပါတယ်ခင်ဗျာဒီပြပွဲရဲ့ဆုကိုချီးပြထားပြီးတော့ဝိညာဉ်ချင်းရောမှာဥပိုက်ပူရဲ့ကိုစားပြပွဲချင်းပါရဲ့ကော်မတီဝင်ဥစောချော်လိုက်မှတက်ရောက်ချီးမြှင့်ပေးပါရန်လေးစားစွာပန်ချအပ်ပါတယ်ခင်ဗျာ